누가로땅에피바라겠냐ချစ်လိုက်တာချစ်လိုက်တာလုံးနေရပြိတ္တနှလုံးသားတွေကိုအကုန်လုံးဆွဲတိုင်ပြီးလှုပ်ခါသွားပလိုက်မင်းအဲ့ဒါထပ်လှုပ်ပါမလားထပ်လှုပ်ပါမလားဆိုပြီးတော့ဥကဒီမှာကြည်နေတာအားမရဘူးမင်းကဆက်လည်းမလုပ်ဘူးမင်းတို့တရချိန်ပြီးတော့မှအဲ့ဒါလုပ်ခိုင်းရမယ်ကျွန်တော်အကောင်းဆုံးစ조사ပြီးဆိုခဲ့တယ်အဲနားထောင်တဲ့လူတွေကြည်ရတဲ့လူတွေကလည်းကြိုက်တယ်နှက်သက်တယ်လို့ကြားတော့ပျော်မိတယ်ပေါ့နော်ဟောအကျင်လဲကျင်နေပါတယ်ကိုယ့်ကိုယ်လည်းအားရပါတယ်ဟောကျွန်တော်တော့ဖောက်ရောက်လာတာအခုထိဟိုအိမ်မက်မနေတယ်လို့လည်းနားကြိုးစားတဲ့လောက်လည်းအရာထင်တယ်လို့ထင်ပါတယ်ဒါကျွန်တော်ရဲ့အိမ်မက်တစ်ခုလည်းဖြစ်တယ်လေကျွန်တော်အရန်ကြိုက်တဲ့ကျွန်တော်ရဲ့ idol ပါပဲကိုဝေလာရဲ့ makeup မကြိုက်တော့တခြင်းများဆိုတဲ့တခြင်းကိုရွေးဖြစ်တယ်အဲ့တခြင်းလေးရဲ့အသေးပေကိုလည်းအရန်ကြိုက်တယ်ဘာလို့အခုလည်းလူသိများတဲ့တခြင်းဆိုတော့ဒီတခြင်းလေးကိုပဲခက်မြန်မြန်ပဲရွေးချယ်ဖြစ်တာပေါ့ဟုတ်ချင်းပွဲစီပုံနဲ့ဒီ music arrange band ကတွဲရတာဖြစ်တဲ့အတွက်ဒီသချင်းကိုကျွန်တော်တို့ဘာမှမထိမကင်ထားပါဘူး။ဝေလာရဲ့ original ပုံစံအနေနဲ့ပဲသူ့ကိုစိုးစီခဲ့ပါတယ်။ဆိုတော့သူ့ရဲ့ vocal color နဲ့သူ့ရဲ့ soul hand လေးကိုပဲနည်းနည်းပြောင်းထားပါတယ်။အာဒီဘက်က reggae association လေးတစ်ဖြစ်လဲမြင်ရမှာပေါ့နော်။ reggae music လေးကိုအကောင်းဆုံးကျွန်တော်အရန်ကြိုက်ပါတယ် reggae music ကိုလည်းကြိုက်ပါတယ်။အဲ့အတွက်ပုံစံလေးကွဲထွက်ပြီးမြင်ရမှာပေါ့နော်။ဒီတချင်မှာတောင်းငယ်အခက်ခဲရှိတာတော့အဲ့တိုင်မင်းလေးကိုသူဝင်ဖို့အတွက်နည်းနည်းခပါတယ်။ဒါပေမဲ့သူဒါလေးကိုရသွားမယ်ဆိုတော့သူကောင်းပါပါ။ကိုဝေလာရဲ့ makeup မကြိုက်တဲ့တချင်ကတောင်းငယ်အရန်ကြိုက်တဲ့တချင်လေးဖြစ်တဲ့အတွက်ကြောင့်မလို့သူအဆင်ပြေပြေနဲ့ဆိုနိုင်မယ်လို့မျှော်လင့်ပါတယ်။အဲအားပေးကြတဲ့ပရိသတ်တွေကိုလည်းကျေးဇူးတင်ပါတယ်။အားပေးကြတဲ့ပရိသတ်တွေကတော့ကျွန်တော်လည်းရင်ပတ်ချင်းလေးရဲ့ပရိသတ်တွေပေါ့နော်။အဲအားမပေးကြတဲ့ပရိသတ်တွေကလည်းကျွန်တော်ရဲ့အမှုပညာကိုမခံစားမိသေးလို့ပဲထင်ပါတယ်။ဟုတ်မကြကြတဲ့ပြိသက်တွေကြိုက်ဖို့အတွက်ကျွန်တော်အကောင်းဆုံးစဉ်းစားပါရစေဗျာชีกะตะเล่เหมียวเล่จะมาซอในงาไล่มชาเก้ดูมาไม่ใช่ยินเล่ตะชินซอนเอรีซะซอเม้เล่ชินตันยาเนทายาเมมาปีมายกช้อมาซีรีทอตะกาวตะเด้ดอบาบีบองาตะชินลีนะฮะเมคอัพจายบาอามะเปเล่งาอาเปลุดอบาดอดีอะตันเปกออกกาเปียวเจิงมาดีลูชินมาคนารอจวยดาบอเจดูบินะกอตะเล่รวยจาจิมาเรပါတဲ့သူမပေါ်ပြီးအပြေတော့ကောင်းသလားပြောဒါလာနုပညာရှောက်ပြီးဖော်နေတာကလကကွယ်မဆိုရင်လူလေတွေပါဖားရပိုင်းငါရပိုင်းနဲ့မင်းသားတဆိုင်ပရိသတ်ရှိရောက်မှအားလုံးကလေးလေးအတိုင်အဆွေယုံနဲ့လက်ခုံမတောင်းနဲ့စီရွယ်လောက်မြတ်ခွန်းနဲ့မချွဲနဲ့ဒီလိုပုံစံမကြိုက်ဘူးဟဲ့ငါလိုလူမှဒါရုရှိဘူးဟဲ့ Oh happen with champion with your bones and we below that who make them lay more don't be bang out the chill leave me how make them jive but I'm a feeling an up here do and don't bother the attend they go out ga charge my delusion my cannot enjoy it up the chill of you me like on the lead we charge my rebel but I'm so tell you not team my way but take don't let say my way happen we are going on your hair hype no call ချစ်ဆုံးတဲ့ဒီဆက်ဆုံးမယ်ငါရှင်းတဲ့ရနေထိုင်ရမြန်မာပြည်မှာယုံချောမှာ Siri Top တကောင်းတဲ့ Nobody for got the chill in your heart make a jive I'm a feeling I up here look Nobody ဒီအသံတွေကိုအောက်ကပြောချိန်မှာ delusion မှာကနာတော့ကြွေရပေါ့အခြေသူပြူပြီးလက်ကောက်တန်လေးတွေ charge မှာလည်းဘယ်တော့မှမဆုံး
ကျွန်တော်လာဖြောပြေးနေတယ်လို့ပဲเนาะစာတော်ရင်းညရှိုးဆိုပြီးတက်ရောက်တဲ့လောက်ပါလေโอเคဒိုင်းနေစကားသာနားထောင်ကြပါရခင်ဗျာအန်ကေစပြောပြပါဦးခင်ဗျာမောင်ကြော်တဲ့အောင်ပြာစောစောမင်းပြောလိုက်တာကောင်းတယ်ကြိုက်တယ်မှန်တယ်ကွာโอเคသူရှိုးလို့လို့ရပြီပွဲလို့လို့ရပြီ ဒီကနေ့အဖို့ပွဲဥထွက်နံပါတ်1အကြီးကြီးနဲ့သူတည်သွားတာပဲအဲ့လိုပဲတင်စားရမယ်ပွဲဥထွက်ဘာမှပြောစရာမရှိဘူးသူ့ရဲ့အတန်တုံးနဲ့လေလေအဲနားထောင်လာတမျိုးပို့ပြီးကောင်းနေတယ်လေပြီးပြီးတသားလည်းကြားနေရတယ်သူ့အမူအရာလေးတွေ့ဖက်တာလည်းအင်မတန်မှလိုက်ဖက်ညီတယ်ကွာ ပရိသတ်အားလုံးကိုလည်းသူဟာပျော်စေတယ်ပျော်ရွှင်စေတယ်တခြင်းလေးနဲ့လေနော်အဲဒါတည်းမကခြေကျူးခြင်းနဲ့အတော်ကြီးကိုကောင်းပါတယ်သူဟာဟောစံချိန်ကိုမိပြီးတော့မှစံချိန်ကိုကြော်နေပါပြီနော်ကြော်နေပါပြီခြေကျူးပါတယ်ခြေကျူးပါတယ်မင်းအောင်မြင်ပါပြီကျေးဇူးတင်ပါတယ်ငယ် မတင်စာပြောပြပါအောင်ဗျာဝေါဝေါကိုဝေးလာရဲ့ပြိတ္တာပါအမကလည်းလေသူရဲ့တခြင်းလေးအရန်ကြိုက်တယ်သူကထိုးဖောက်သူ့လမ်းသူထိုးဖောက်သွားတဲ့အဆူတော်ရေထဲမှာသူတယောက်ပါပါတယ်သူတခြင်းပုံစံကတမှုစမ်းသက်တယ်ပြိတ္တာကိုလည်းရတအသက်ပေးတယ်အခုမောင်လေးကဆူသွားတာအရန်ကောင်းတယ် တိုင်းမင်းစိတ်စိတ်တည်းထဲမှာအသက်ရှူပြီးတော့ဖက်ကနေအသက်ကိုရှူပြီးတော့မှအဲ့မှာပြန်ဆူပြန်ဆူပြန်ဆူသွားတာရမ်းမိုက်ပရိသတ်ကြီးရဲ့လက်ခုပ်တန်းအဖြေပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အမမဆွေပြောပြပါအောင်ဗျာမဆွေနေနေဘာပြောရမလဲဆိုတော့ကျင်ကားဝင်သင်းမောင်းကခုန်မောင်းနေတာတော်တော်လေးကိုခီးရရောက်နေပါပြီเนาะအဲ့တော့ပရိသတ်တည်းရဲ့ နှစ်သက်မှုနဲ့အားပေးမှုနဲ့ထပ်တူထပ်မြတ်ဖြစ်နေလောက်ပြီလို့လဲထင်ပါတယ်ကိုဝေလာရဲ့သချင်းရဲ့ပုံစံကိုသူ့ရဲ့ပုံစံလေးနဲ့ဆိုသွားတဲ့အပြင်စာသားတွေကိုလဲတော်တော်ကိုကို expression အနေနဲ့ထည့်ပြီးတော့သူဆိုသွားတာလေးတွေကိုလဲမဆွေသတိထားမိပါတယ်။ဘာကြောင့်လဲဆိုတော့မဆွေတို့ဆိုတော်တွေကစာသားရဲ့ခံစားသည့်ဆုံးမှုအပေါ်မှာအင်မတန်ကိုအရေးကြီးတဲ့ဟာတစ်ခုအနေနဲ့အမြဲတမ်းသတ်မှတ်လေးရှိပါတယ်။ ပဲတဲ့ချင်းပုံစံပဲဖြစ်ဖြစ်ပေါ့เนาะအဲ့တော့ဒီတဲ့ချင်းလေးမှာလဲဒါဆိုသွားတဲ့ယတ္တတစ်ခုအနေနဲ့ရတယ်ပြိတ္တတေရဲ့ရင်သေးကိုလဲရောက်တယ်အဲ့တော့အရန်ကောင်းပါတယ်เนาะဟုတ်ကဲ့ပါအစီကျေးဇူးများရှိတင်ပါတယ်ခင်ဗျာ